ဟယ်လိုချစ်ရတဲ့ baby family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီနေ့နိုဝင်ဘာလ၁ရက်နေ့ရဲ့ညပိုင်းသတင်းထူးသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့နေ့လေရပြီတင်လိုက်တဲ့ဗီဒီယိုမှာအဆင်မပြေတာလေးနည်းနည်းပါသွားတဲ့အတွက်ပါနော်ဒီရုပ်ပိုင်းဆိုင်ရာမှာပြဿနာလေးတက်သွားတဲ့အတွက်အားလုံးကိုအထူးပဲတောင်းပန်လိုက်ပါတယ်ဟုတ်ကဲ့ဒီညဗီဒီယိုအတွက်ကတော့ကျွန်တော်တေချာလေးပြန်ပြီးတော့တုံးသက်ပြီးဒီဆက်ပစ္စည်းပိုင်းပါနော်တေချာပြန်စီပြီးတော့ပြန်ပြီးတင်ဆက်ပေးထားပါရနော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလိုရီတိုရှင်သတင်းလေးနဲ့သွားပြီးဆက်လိုက်အောင်နော်ထပ်အောင်ဆုံးတင်ကောင်းတစ်ပုဒ်ကတော့ချောင်းဦးမြို့နယ်တန်လွင်မြန်မာစီစဉ်ရှိနေစက်ကြီးကောက်နေသောစစ်သားများကိုကားဖြင့်ဝင်ရောက်ပစ်ခတ်တိုက်ခိုက်မှုစစ်သား3ဦးမြေဩဇာဖြစ်သွားတဲ့ဆိုတဲ့သတင်းကောင်းလေးပါပဲခင်ဗျာ။ကဲနေ့တိုင်းမှာတော့ဒါမျိုးတွေရှိနေမှာနော်သတင်းကောင်းတွေက။ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့မုံရွာမန်းလေးလမ်းပိုင်းတွင်စက်ကြီးကောက်နေသည့်စစ်ကောင်စီတပ်သားများကိုဖောက်ခွဲတိုက်ခိုက်မှု2ဦးသေဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့အမ်းမြို့နယ်တွင်အလေးဝင်ရဲ့တပ်မထွက်ပြေးလာတဲ့စစ်မှုထံအပတ်စဉ်နှစ်တင်တန်းစင်းတတတက်နှစ်ဦးကိုစစ်အရာရှိများကဝိုင်းဝန်းပြစ်ခတ်သဖြင့်ဒဏ်ရာရရှိပြီးအေအေထံရောက်ရှိလာဆိုတဲ့သတင်းမှဖြစ်ပါရဲ့နော်။အဲ့တော့ဒါကတော်တော်လေးကိုလူသားမဆန်တာပေါ့နော်။စစ်မှုထံဥပဒေနဲ့မတရားခေါ်တယ်ထွက်ပြေးလူလည်းဒီလူမျိုးပြစ်ခတ်တက်ဖြစ်နေတာလုံးဝအဆင်မပြေပါဘူးနော်။အဲ့တော့ဘာပဲဖြစ်ဖြစ်အသက်ပေးလွတ်သွားတဲ့နှစ်ယောက်တော်တော်တကယ်ပဲဝမ်းသာစရာကောင်းပါရဲ့နော်။အဲသူတို့နှစ်ယောက်ကိုအေအေကတွေ့တဲ့အခါမှာဘာတွေမေးထားလဲဆိုတော့တစ်ချက်လောက်ကြည့်လာအောင်နော်။ဘူကြီးတင်ရောက်ရှိတယ်။ဘူကြီးဘူမှုတရားပေါ်တာဘာနေအောင်တော့ဘာကိုရှိသေးလားရှိတယ်ရှိတယ်တို့တော့အဘကွာနော်အဲအဲတို့တို့နားမှာတယောက်ကနည်းနည်းအရာမြောက်ဟမ်အရာမြောက်ဟိုကဲကားကိုတော့မနေရဲဘုံကြီးအဘအရာရောက်ဘုံမြောက်ရှိသေးဘုံကြီးနှစ်ယောက်ဟာဘုံကတန်ရတာလေဘုံဘုံပင်နားမှာနေရအဲကားကိုတော့ကားကိုတော့မရှိတာမင်းတို့စင်းနေစင်းလာတုံးလာရှိပြီဆိုတော့ဟိုဒီကိုဗာနဲ့လာကျင်းလာတာအန်ကိုအန်ကိုဟုတ်ကဲ့အန်ကိုရှင်းလာဒီချင်းပင်နားလာကျေးဇူးကျေးဇူးကဟုတ်မင်းတို့ရေဖို့တက်တယ်ဘယ်လောက်ပါ75ရောက်75ရောက်မရှိတော့ပြီးတယ်ပြီးဟုတ်လားအဲ့တော့ဒီတည်ရများတယ်မင်းမင်းတို့တည်ရများတယ်နော်အဲ့လေတက်တယ်ပေါ့သူတို့ကဒီတို့ဟိုတင်မတွေကမဲပေါက်တယ်စာကြတယ်တပည့်တွေကစာကြတော့မဲပါမို့နောက်ကျွန်တော်ကတော့မင်းမောင်းတာငွားငွားလိုက်နှပွဲငွားလိုက်ချာအလမ်းမှာကျွန်တော်ခဏခဏလိုက်ကြတော့ခဏခေါ်သွားပြီးတော့ခဏတန်းပေါ့အဲ့နဲ့ဖုန်းနေသိမ့်မယ်အနေကခါရဲကောင်းတော့နော်အော်အဲ့ဒီမှာမင်းတို့ရုပ်ပေါ်တဲ့မင်းမစားဘူးကမသားဘူးမင်းတို့တင်းကတာဗင်ရဲရှိတယ်တုံးရဲနဲ့တုံးရဲမင်းတို့ကဆရာကြီးတို့ကိုစားခဲ့တယ်ဟုတ်တရားကျွေးတရားကျွေးတို့ကလူတော့ဆန်ရဲ့နော်ဟာတာနဲ့ပြင့်တယ်လို့ဟာရဲမင်းတို့အဲ့ဒီမှာဘူကြီးဆိုတဲ့ကောင်ကတယောက်မှအလင်းဝင်ရဘူးလားဟမ်အဲ့ဒါသူကလည်းပြောတာအလင်းဝင်ရင်ပါပြင်မယ်ဒီမှာလို့ပြရအောင်ဘူကြီးပြလိုက်ရတယ်ဒါကောင်ကတော့ထွက်ပြီလို့အင်ရထွက်ပြီလေထွက်ပြီလို့ပြတယ်ဘူကြီးပြတယ်လားဟုတ်ဘုံဦးပြတယ်ဒီစတူနဲ့ပြတာလားနာဂျီနဲ့ပြတာလားသူတို့ဝိုင်းကြတာဒီဝိုင်းပြလိုက်ရနော်အဲမင်းတို့စေကူပေးမယ်ဘာမှမဖြစ်နေတော့ဟုတ်မင်းမလေးအဲ့ဒါလက်ကြည့်ဖို့မှန်လားဟုတ်မင်းကဘယ်လိုပြလိုက်ရလဲတော့မေးမောင်းတာဘောဘူးဒီကမင်းဘယ်လိုပြစ်လာတာလဲအေးအမိုးကအောင်မဝင်တာညောင်းညောင်းဟောလေးမဝင်တာ3ရက်တော့ဘယ်မှထောက်လို့မရထွက်တာနဲ့ပြန်မင်းတို့ဘူကြီးပြစ်တာပေါ့ဟုတ်ကဲ့တဲ့တွေ့ရနော်ဒါရှေ့တန်းမှာဒီစစ်ကောင်စီစတပ်သားလို့ပဲပြောအောင်ပေါ့နော်သူတို့အချင်းချင်းထွက်ပြေးလို့လူပြစ်ခတ်နေတာတွေ့ရပါတယ်နော်ဒီမှာဆိုရင်ဒါစစ်သားလုချင်းလုံးစစ်တဲ့ဝင်လူတွေမဟုတ်ဘူးနော်စစ်မှုထမ်းဥပဒေနဲ့ခေါ်ပြီးတော့မတရားဒီတုံးမင်းမောင်းတဲ့လူတွေခေါ်ပြီးတော့ဖမ်းပြီးမှရှေ့တောင်ပို့ထားတဲ့ဟာဖြစ်ပါတယ်နော်အဲ့တော့85ယောက်မှာသူတို့တေတာနဲ့ထွက်ပြေးတဲ့နေတော့တော်တော်တိတ်မကြံတော့လို့ပြောတယ်ပေါ့နော်အဲ့တော့ဒီတသားတစ်တွေကတော့ရခိုင်မြေရောက်တယ်ဆိုတော့တေချာပေါ့ပေါ့နော်ဒီလိုမျိုးအဖြစ်ဆိုးရနေကြုံတွေ့ရမှာတေချာပါတယ်နော်အဲ့တော့ဒီကိုတင်တဲ့ပတ်စဉ်6ခွန်8တွေလာအောင်မယ်ပေါ့နော်အဲ့တော့ဒီမခေါ်အခေါ်မခံအသေးတဲ့လူတွေအခုချိန်မှာမြင်မြန်စဉ်းစားဖို့လိုပါပြီနော်အကောင်းဆုံးကတော့ဒီပြည်သူတော်လိုက်တက်ဖွဲ့နဲ့ပူးပေါင်းတာတော့အကောင်းဆုံးပါပဲเนาะကဲနောက်ထပ်ကျွန်တော်တို့အားဖြစ်စီမဲ့သတင်းလေးကပါလဲဆိုတော့ဒီဘုတ်တလင်ကအချမ်းဖက်စစ်ကောင်စီရဲ့လူမဆန်တဲ့လုပ်ရည်ဒီနဲ့ဒီအဲ့ချမ်းဖက်စစ်ကောင်စီကိုเนาะထောက်ပံ့နေတဲ့ဒီတရုတ်နိုင်ငံကပေါ့เนาะအမေရိကန်ရောက်သွားတဲ့လူမျိုးတွေကပေါ့เนาะဒီတိုင်ယုံတွေရှိမှဆန္ဒပြပြီးမှဆန္ဒထုတ်ဖော်နေတာကိုကျွန်တော်တစ်ချက်တော့ကြည့်ကြည့်လာเนาะဒီနေ့ဆန္ဒလာပြတဲ့အချောင်းရင်မြန်မာပြည်သူတွေရောက်နေနဲ့တရုတ်ပြည်ကတရုတ်နိုင်ငံသားတွေတရုတ်အစိုးရကမြန်မာအစိုးရကိုထောက်ပံ့ပေးနေရတယ်အများကြီးပဲထောက်ပံ့ပေးနေရလဲရှားလာပြီသူစစ်စ
တက်ကဟိုလက်နက်တွေရောဖိုင်ရက်ဂျက်တွေရောအဲဟိုင်းနဲ့ထောက်ပံ့နေပြီးတော့ပမာလူရောတက်ပြက်နေရရင်ကြည်ရမြင်ရစိတ်မကောင်းဖြစ်တဲ့အတွက်ဟိုသမီးတို့ဒီ US ကနေပြီးတော့ဆန်နိုင်တောင်းလျှောက်ပြလေးနေတယ်။ Australia ကလည်းဆန်နိုင်ပြလေးနေတယ်။အဲ့တော့အာမြန်မာအတင်းထားပါအမလျှောက်ပါနဲ့။ Fighting fighting ဒီလေမှာစစ်ကောင်စီတပ်တွေကလူမဆန်စွာတပ်ဖြတ်သွားတဲ့လုပ်ရက်တွေကိုမကြိုက်လို့တရုတ်နယ်စစ်ကောင်စီကအပေးယူပေါင်းများစွာလုပ်ပြီးပြည်သူတွေကိုရရက်ဆက်ဆက်တပ်ဖြတ်နေတာတွေမကြိုက်လို့ဆန္ဒပြတာဖြစ်တယ်လို့ဆန္ဒပြသူတဦးကပြောဆိုထားပါတယ်။အခုဆန္ဒလာပြတဲ့အကြောင်းကတော့ဘောတော့ဒီမကြသေးမရဒီဘုလိမ့်မှာတက်တော့တဲ့လူမဆန်စွာရေးဆက်ဆက်တဲ့ကိစ္စဒီကလည်းဟိုဘောတော့မဖြစ်သင့်ဘူးဘယ်လိုပဲလူသားတစ်ယောက်အနေနဲ့ကြီးကြီးဘောဒါတွေကဟိုမဖြစ်သင့်တဲ့ကိစ္စလို့တော့ဒီဘောတော့အဲအတွက်ဒီဟာအဓိကတောင်းရှိတဲ့ဒီဆရာနာရှင်မှာတောင်းရှိဒီမြောက်လာရဲ့သူကပေါင်းပါလို့ရဲ့ဘောတော့ကျွန်တော်ရုံးဆိုင်တဲ့ဒီဒုခွင့်လေးနိုင်ငံမှာရုံးဆိုင်ပြီးတော့ဒီလိုအာဒါတော့ဆက်လာတဲ့ကိစ္စမျိုးဆင်းအောင်မဆင်းနိုင်တဲ့ကိစ္စမျိုးတွေကိုလုပ်တတ်ဘူးအကျဲ့တော့ဆန်လာလာပြောရချင်ပါတယ်။အော်ဒီပြီးတာတော့ဒီ drone တုံးပုံစံမျိုးတွေပြီးတာမျိုးတွေကိုဒီရေပေါ်တော့အဲအဲ့ဒီအတွက်ကိုကျွန်တော်တို့မကျဲ့တဲ့ဖြစ်တဲ့တော့ကျွန်တော်ဒီဒီလိုတိုင်းမျိုးရှိမှဆန်လာလာပြောချင်ဖြစ်ပါတယ်။အဲမြန်မာတိုင်းရုံးရှိမှအကျတော့ကျွန်တော်တို့ကိုပြည်သူသားအချင်းချင်းတယောက်ကိုလူမဆန်စွာရေးဆက်ဆက်တက်ပြက်တဲ့ကိစ္စမျိုးတွေကလုံးဝမလုပ်ခနိုင်ကြအောင်မရှိတဲ့တော့ဘူးဒါဆန်လာပြောချင်ပါပြီးခဲ့တဲ့အောက်တိုဘာလဇန်းပိုင်းနဲ့အောက်တိုဘာလ24ရက်နေ့ကလည်းအမေရိကန်ရောက်မြန်မာနိုင်ငံသားတချို့ဟာဝါရှင်တန် DC မြို့မှာရှိတဲ့တရုတ်တန်ယုံရှိမှာဆန္ဒပြခဲ့ကြပါသေးတယ်ရှင်။ကဲဒီမှာနော်အမေရိကန်ရောက်မြန်မာပေါ့နော်ဒီနိုင်ငံခြားရောက်နေတဲ့မြန်မာတွေကလည်းမနေပါဘူးနော်။ပြည်တွင်းရဲ့မြန်မာတွေအတွက်အများနဲ့ပဲဆန္ဒပြဆန္ဒတွေထုတ်ဖော်ပြီးမှနော်သူတို့လှုပ်ဆဲရှိတာလှုပ်နေတယ်ဆိုတော့ပေါ့နော်။မြန်မာပြည်တွင်းမှာရှိတဲ့ပြည်သူတွေလည်းပေါ့နော်အားတင်းထားကြပါပေါ့နော်။ဒီမှာအားလုံးကတက်ညီလက်ညီပူးပေါင်းဆောင်ရွက်နေကြတယ်ဆိုတော့တွေ့ရပါမယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်အရေးပေါ်သတင်းအရေးကြီးသတင်းပြောတာလေဒီဦးမင်းကိုနိုင်ရဲ့ဗီဒီယိုချက်ကြည့်အောင်နော်အားလုံးကိုလေးစားသမှုနဲ့နှခုဆက်ပါလေဗျဒေါ်ရန်ရေးရဲ့အရေးကြီးတဲ့အချိန်မှာပေါ့ဒီအရေးပါတဲ့အကြောင်းအရာကိုပြောဖို့အတွက်အခုလို့ကျွန်တော်ကွန်ဆက်တာဖြစ်ပါတယ်အားလုံးပြီးကြတဲ့အတိုင်းမှာဒေါ်ရန်ရေးဟာအချိုးအကွေ့တစ်ခုကိုရောက်တော့မှာပါကျွန်တော်တို့ဒေါ်ရန်ရေးတပ်ဖွဲ့တွေအင်အားစုတွေအနေနဲ့ပေါ့နော်မာမိတ်တွေရောအားလုံးပေါင်းတဲ့အခါမှာဒီနိုင်ငံရဲ့မြို့ပေါင်း85မြို့ကိုတိုင်ပင်နဲ့တိုင်းခဲ့ပါပြီဒီလိုပဲမဟာဗျူဟာအရအရေးပါတဲ့လမ်းတွေကိုလည်းအများစုထိန်းချုပ်နိုင်ပါပြီအဲတော့တိုးတက်လာတဲ့အခြေအနေမှာစစ်ကောင်စီဘက်ကတော့မြေပြင်မှာရှင်ပြီးတော့မတိုက်နိုင်တော့တာအလုံးတွေ့မှာပါသူတို့တိုက်တိုင်းရှုံးနေတာကိုလည်းတွေ့ကြမှာပါသူတို့တန်းနေတာတစ်ခုပဲရှိပါတယ်လူအင်အားတွေဘလောက်ပဲအထမပေါ့နော်စုဆောင်ပြီးတော့တိုက်ခိုင်းပြီးဖြစ်စေဒီအစ်စ်ဝင်လာတဲ့မနေ့တနေ့ကမှလက်ပူတိုက်ပြီးတော့တင်လိုက်တဲ့သူတွေဟာသူတို့ရဲ့စိတ်ဆန္ဒအလျောက်တော်၎င်းเนาะပညာရရတော်၎င်းပေါ့ဘယ်လိုနီးနဲ့မှတိုက်ပွဲမဝင်နိုင်ပါဘူးဒါကြောင့်လေသူတို့ဟာတခုလေးသောနီလန်းဖြစ်တဲ့လေချောင်းကသာတဲတဲမဲမဲရုပ်ပြက်စင်းပြက်ဖြစ်အောင်သူတို့ခုခံနေရတာပါအဲ့တော့ဒီလိုအခြေအနေမျိုးမှာကဘာလုံးဆိုင်ရာလှုပ်ရှားမှုအနေနဲ့တော့လိုအပ်နေပါပြီပြီးခဲ့တဲ့နှစ်လအတည်းကိုပဲပြန်ကြည့်မယ်ဆိုရင်ပေါ့နော်အကျဉ်း800ကျော်လောက်တို့ဘုံကျဲတိုက်ခိုက်ပါတယ်အဲဒီမှာအပြစ်မဲ့ပြည်သူတွေပျက်စီးရတာဆိုရင်ကျွန်တော်တို့ဒီຫນွေဥတွန်လာရင်မတွေကိုထောင်နဲ့ချီနေပါပြီမနစ်ကဆိုရင်လည်းဒီလိုပဲထောင်နဲ့ချီပြီးတော့ဘုံကျဲခဲ့တာပါဒီလိုအပြစ်မဲ့ပြည်သူတွေပျက်စီးရတာထောင်ကနန်းနဲ့ချီပြီးတော့ထိခိုက်ပျက်စီးခဲ့ရတဲ့အခြေမျိုးမှာဒီတိုက်လေမြန်နေနဲ့ပတ်သက်ပြီးတော့တော့ဒီတိုက်လေနဲ့ပြန်သားနိုင်မှုအတွက်နော်ဆက်ဆက်တဲ့ပစ္စည်းတွေလောင်စာစီအပါဝင်ပေါ့ဗျာအားလုံးပေါ့တိုက်လေရင်တစည်းလေတဲကိုတက်နိုင်ဖို့အတွက်ကိုပါဝင်ပတ်သက်မှုတွေရှိနေတဲ့သူတွေကိုကြည့်တဲ့အခါမှာဒီ Epic Company ဟာပတ်သက်မှုများစွာရှိနေတာကိုတွေ့ရပါလိမ့်မယ်အစအစအရာရာမှာပတ်သက်နေတာပါအဲ့တော့သူနဲ့ဆက်ဆက်နေတာကလည်းဥရောပက Airbus လေကြောင်း Company ကနေပြီးဆက်ဆက်နေတာတွေ့ပါလိမ့်မယ်သူတို့ကမိဖက်တွေပါအဲ့တော့ဒီဥရောပမှာနာမည်ကြီးတဲ့ဖြစ်တဲ့လူတိုင်းသိတဲ့ Airbus ကအဲ့ဒီ Epic ကိုအဆက်ဖြတ်လို့ရပါတယ်ဟန်တားလို့ရပါတယ်ဒီတော့အဲ့ဒီလိုပါဝင်ပတ်သက်မှုတွေအားလုံးကိုရက်ဆိုင်မှုပေါ့ဗျာဆိုလိုချင်တာကတော့စိတ်ရဆိုးမှုတွေမှာအမှုတဲမှာဖြစ်ဖို့အတွက်ကျွန်တော်တို့တောင်းဆိုကြပါမယ်ဒါဟာကမ္ဘာလုံးဆိုင်ရာတောင်းဆိုမှုအနေနဲ့ကိုတောင်းဆိုကြရမှာပါအဲ့ဒီအထက်မိမိတတ်နိုင်တဲ့ဘက်ကနေပြီးတော့ရားတဲ့နည်းနဲ့ပါဝင်ပေးကြဖို့ပါဗျာအသေးစိတ်ကိုတော့ဒီ Black Money Campaign မှာဝင်ရောက်ပြီးတော့လေ့လာပါကြည့်ပေးပါမိမိနိုင်တဲ့နည်းနဲ့ပါဝင်ပေးကြပါဒီတော်လိုင်းရင်အောင်ဖို့တဲ့အရေးကြီးဆုံးကဏ္ဍဖြစ်တဲ့အတွက်ကြောင့်တခဲနဲ့အားဖြည့်ပေးကြပါလို့တိုက်တွန်းပါတယ်ခင်ဗျ။ကဲဒါတော့ဥမ္မကတင်ဟဲ့
โอเคဒါတော့ဥမင်းကိုနိုင်ရဲ့တိုက်တွန်းချက်လေးပဲဖြစ်ပါတယ်เนาะအဲ့တော့အားလုံးသိတဲ့အတိုင်းပဲဒီဥရောပမှာရှိတဲ့ဒီ Airbus company ကဒီထောက်ပံ့နေတဲ့ဟာတွေကပေါ့เนาะဒီတရုတ်နိုင်ငံကိုသွားတယ်တရုတ်နိုင်ငံနဲ့တဆင်မြန်မာပြည်ပေါ့เนาะအဲ့တော့ဘာပြောဒီကိစ္စနဲ့ပတ်သက်ပြီးတော့လေမြန်မာပြည်မှာဒီဇာတ်ပြတာတွေဒီတန်ရုံကနေဥကြုံမထုံးကလည်းတင်ပြတာတွေမြောက်များစွာပေါ့เนาะလုပ်နေတာတွေ့ရပါတယ်เนาะအဲ့တော့ဒီဥစ္စာလည်းတော်တော်လေးထိရောက်မဲ့အခြေအနေမှာရှိပါတယ်เนาะတကယ်လို့အဲ့ဒီပိုင်းကနေဒီတရုတ်ကိုမထောက်ပံ့တော့ဘူးဆိုရင်တော့စစ်ကောင်စီလည်းတော်တော်လေးကိုအကြိုက်မဲ့အခြေအနေရှိပါတယ်เนาะကျွန်တော်တို့တနေ့ကဒီတွေ့လိုက်တယ်ပေါ့နော်ဗီဒီယိုဖိုင်တိုင်မှာဒီအရာရှိတွေနေပေါ့နော်လူ61ယောက်အလင်းဝင်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒီလူတွေအလင်းဝင်လာအောင်ဘယ်လိုမျိုးသွေးဆောင်စည်းရုံးခဲ့တယ်လဲဆိုတဲ့ဟာပေါ့နော်အင်တာဗျူးထားတဲ့ဟာလေးပေါ့နော်သူတို့တွေအလင်းဝင်လာအောင်ပြောတဲ့လူရှိရပေါ့နော်ဘိုးကြီးညိုးစင်လိုပဲပေါ့နော်အဲ့တော့အထုနာမင်းကဘုံမှုအောင်ကိုထွေးလို့ခေါ်တယ်ပေါ့နော်သူကရုပ်မပြထားဘူးသူနဲ့အင်တာဗျူးထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ဆက်လောက်ကြည့်လအောင်နော်ကျွန်တော်ကတော့ဘုံမှုအောင်ကိုဖြစ်ပါတယ်ခင်ဗျဒါကျွန်တော်တို့ဒါပြည်သူရင်ခွင်တော်ခုံလုံးလာတဲ့အကြောင်းကတော့ဒါလက်ရှိစစ်ကောင်စီအနေနဲ့ပြည်သူလူထုအပေါ်မှာအညံ့ပန်းနေဆက်တာတွေဒါအထောက်အဖိနဲ့ချုပ်ချယ်မှုတွေဒါကုတ်ကဲမှုမများတာတာတွေဒါပြည်သူအာဏာကိုမတရားရယူတာတွေတောက်ဒါကျွန်တော်တို့အဖွဲ့ကိုဒါကျွန်တော်ဥဆောင်ပြီးပြည်သူရင်ခွင်ထံကိုခလုံးလာခြင်းဖြစ်ပါတယ်ခင်ဗျာဒါ2021ခုနှစ်တည်းကအာဏာသိမ်းတဲ့ကာလအတွင်းမှာ603နှစ်မှာကျွန်တော်တို့အနေနဲ့ဘယ်လိုခံစားချက်တွေခံချက်တွေရှိခဲ့လဲဆိုရင်ဒါကျွန်တော်အနေနဲ့ပြည်သူအာဏာကိုဒါပြည်သူလက်ထက်ကိုအမြန်ဆုံးဒါပြန်လည်အနိုင်မယ်လို့ဒါကျွန်တော်ထင်မြင်ယူဆခဲ့ပါတယ်အဲနောက်ပြီးဒါကျွန်တော်တို့အနေနဲ့ပြည်သူရင်ခွင်ထံကိုခလုံးမှုစူးစမ်းခဲ့တာတော့ကြာပါပြီဗျဒါပေမဲ့အဲ့ဒီအချိန်မှာဒါကျွန်တော်တို့မှာဒါအခြေဆက်တွေမရှိခဲ့တာရယ်စစ်ကောင်စီအနေနဲ့မိသားစုတွေကိုတော်လှန်မှုတွေထိန်းချုပ်ကန့်သတ်ထားတာတွေရှိတဲ့အတွက်ဒါပြည်သူရင်ခွင်ထံကိုခလုံးမှုဟိုနှောင့်နှေးကြံ့ကြာခဲ့ရခြင်းဖြစ်ပါတယ်နောက်တစ်ခုကစစ်ကောင်စီအနေနဲ့ပြည်သူအသက်အိုးဝင်စည်းစိမ်ကိုကာဝယ်စောင့်ရှောက်ရမယ်စားဒါပြည်သူအာဏာကိုမတရားရယူတယ်ပြည်သူလူထုအပေါ်မှာနှိမ့်ဆက်ညှဉ်းပန်းတယ်ဒါတွေကိုဒါကျွန်တော်တို့မြင်တွေ့ကြားသိနေရတဲ့အတွက်ဒီလိုရင်ွယ်ထောက်ခုံလုံးမှုဒါအဓိကတိုက်တွန်းစေစောချက်တွေဒါဖြစ်ပေါ်ခဲ့တာဖြစ်ပါတယ်ခင်ဗျဒါကျွန်တော်ဥဆောင်ပြီးတော့ဒါရာဇီစစ်တီဒါ26ခုကိုဒါကျွန်တော်အနေနဲ့စီယုံခဲ့ရတာရှိပါတယ်စီယုံတဲ့အခါမှာလဲဒါအခက်အခဲအနေချင်းသာရှိခဲ့ပါတယ်ဒါကျွန်တော်နဲ့အတူဒါပြည်သူရင်ခွင်ခုံလုံးမှုပါဝင်လာတာကတော့ဒါကျွန်တော်တို့ဒါရာဇီ3ဦးဒါစစ်တီ23ဦးအလုံးပေါင်း26ဦးဖြစ်ပါတယ်ခင်ဗျဒါပြည်သူရင်ခွင်ခုံလုံးမှုဒါကျွန်တော်တို့အနေနဲ့စူးစမ်းခဲ့တာတော့ကြာပါပြီဒါအဲ့အတွက်ကြောင့်လဲဒါကျွန်တော်ကရာဇီတွေဒါစစ်တီတွေကိုဒါလက်ရှိစစ်ကောင်စီရဲ့ပြည်သူ့ကိုဒါရန်သူလိုတတ်မှတ်နေတာတွေပြည်သူ့ဘော်နိုင်တဲ့စီနင်းပြုလုပ်နေတာတွေဒါလက်ရှိနိုင်ငံရေးပြုတ်နေမှုအခြေအနေတွေကိုလည်းဒါကျွန်တော်ဒါယာကြီးစစ်တီတွေကိုချက်ပြဆွေးနွေးပါတယ်ချက်ပြဆွေးနွေးတဲ့အခါမှာဒါကျွန်တော်တို့ဒါအောက်မှာရှိတဲ့ဒါယာကြီးစစ်တီတွေကလည်းဒါသူတို့ရဲ့စိတ်ကစားချက်တွေဖြစ်ပေါ်တယ်စိတ်မကောင်းမှုတွေနာကျင်မှုတွေဖြစ်ပေါ်တယ်ဟောဒီတော့ဒီတော့ငါတို့ပြည်သူတွေပေါ်နှိမ့်ဆက်ညှဉ်းပန်းနေပါလားဆိုပြီးတော့ခံစားချက်တွေဖြစ်ပေါ်တာတွေ့ရပါတယ်ဒါချင်းခင်ကလေးကလည်းဒါသူတို့အနေနဲ့ဟိုအထောက်ဖိနေချုပ်ချယ်တာတွေကိုကဲအုပ်ချုပ်မှုမမြတ်တာတွေကြောင့်ဒါတို့တို့အနေနဲ့ပြည်သူရင်ခွင်ထံကိုခုံလုံးဖို့စူးစမ်းနေကြတာတော့ကြာပါပြီဗျဒါဒါပေမဲ့တို့တို့မှာဒါအဆက်အသွယ်အခြေဆက်မရှိတာတွေဥဆောင်မဲ့သူမရှိတာတွေကြောင့်ဒါကျွန်တော်အနေနဲ့ဒီဖွဲ့ကိုဥဆောင်ခဲ့ရခြင်းဖြစ်ပါတယ်ခင်ဗျာဒါကျွန်တော်အနေနဲ့စီယုံတဲ့အခါမှာဒါအခက်အခဲဟိုအနေချင်းဒါရှိပါတယ်အဓိကတော့ဒါသတင်းလုံခြုံမှုနဲ့သတင်းမပေါ်ကြားဖို့အတွက်ဒါကျွန်တော်တို့အနေနဲ့ဒါတွေကိုအထူးဂရုစိုက်ပြီးတော့စူးစမ်းဆောင်ရွက်ခဲ့ရခြင်းဖြစ်ပါတယ်ခင်ဗျာကဲဒါတော့เนาะဒီ61ယောက်အလင်းဝင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူကိုယ်တိုင်အစပေါ့เนาะအလင်းဝင်နေပြီးတော့ထပ်ပြီးတော့လင်းဝင်မဲ့လူတွေပေါ့เนาะခေါ်လိုက်တယ်ပေါ့เนาะအဲ့တော့တေချာတာတော့ပေါ့เนาะတစ်ဖွဲ့စီတစ်ခုသူတို့စစ်တပ်ရဲ့ဒီတိုင်ရင်းတစ်ခုပေါ့เนาะအဖွဲ့စီတစ်ခုမှာတစ်ဖွဲ့တစ်ခုမှာပေါ့เนาะဒီလိုမျိုးခေါင်းဆောင်တယောက်ကဒီရှေ့ရုပ်ကြိုတွေ့တယ်မယ်ဆိုရင်ပေါ့เนาะအောက်ကလူတွေလည်းတက်ချမ်းသာရတယ်ဆိုတာဒါကတော့ပုံမှုမှာပဲဖြစ်ပါတယ်เนาะအဲ့တော့ဘိုဒီဘုံမှုကစဉ်းစားတက်လို့ပေါ့เนาะသူအောက်ကလူတွေပါလွတ်မြောက်လာတာဖြစ်ပါတယ်เนาะအချို့တွေကတော့အဲ့လိုမဟုတ်ဘဲနဲ့ဒီစစ်ကောင်စီပေးတဲ့ယာတုကိုမှတ်ဒီဘွဲတစိမ့်ပေါ့နော်သူရဘာလားသူရအပလာပါညာကွတ်ကွတ်ဘွဲတွေကိုမှတ်ပြီးမှပေါ့နော်ကိုယ့်အသက်ကိုဆုံးရှုံးခံပြီးတိုက်နေတဲ့လူတွေကတော့တကယ်ပဲပေါ့နော်သူတို့တော့မှိုက်တယ်လို့မရှိဘူးလို့ပြောမှာပေါ့နော်သူတို့အသက်လည်းဆုံးရှုံးနေအောက်ကလူတွေအသက်လည်းဆုံးရှုံးနေပေါ့နော်ဒီချီကာစီဘူဒလာဆိုတဲ့ရုပ်ရှင်ကနေပတ်သက်ပြီးတော့ဒီဝေဖန်တဲ့သူကိုနောက်တစ်ရက်မှာဖမ်းခံလိုက်တယ်ပေါ့နော်ပျောက်သွားတယ်ပေါ့နော်ပျောက်သွားပြီမဲ့ချက်ချင်းမသိဘူးနောက်3ရက်လောက်နေမှာစစ်ကောင်စီကဖမ်းချောင်းပေါ့နော်သူတို့ထုတ်ပြန်လိုက်တယ်ထုတ်ပြန်တဲ့အခါမှာလဲဘာကြောင့်ဖမ်းလဲဆိုတော့သူတို့တခါတယ်ဒီမှာဒီဘာသာရေးနဲ့ပတ်သက်ပြီးတော့เนาะဆက်နွယ်တဲ့ကိစ္စရင်းနဲ့မရှိရှိတဲ့အမှုတွေရှာပြီးဖမ်းထားတာတွေ့ရတာပေါ့เนาะအဲ့တော့ကြောင်မင်းပဲဘယ်လိုပြောလဲဆိုတော့ကြောင်တို့ချက်လောက်နားထောင်ကြည့်တော့เนาะအခုဘာလုပ်လဲဆိုတော့အဲ့ဒီဝေဘန်းနဲ့ဟာဆယ်ယုံဆိုတဲ့ပုဂ္ဂိုလ်ဟာဆယ်ယုံလို့ပေါ့ Facebook ဟာဆယ်ယုံသူ့နာမည်အရင်ထားပါတော့ဟာဆယ်ယုံအဲ့ဒီပုဂ္ဂိုလ်ပျောက်သွားတာ9ရက်ရှိပြီလို့6ရက်ရှိပြီလို့9ရက်ရှိပြီ10ရက်ရှိပြီလောက်ပြောတာပေါ့ဗျာဆိုတော့သူ့ကိုပျောက်သွားခြင်းအကြောင်းရင်းကသူ့ကိုဖမ်းနေပေါ့ဗျာအစိုးရဖမ်းနေဆိုတော့အစိုးရဖမ်းနေဘာလို့ဖမ်းလဲသူဖမ်းရင်အကြောင်းရင်းနောက်ပဲရောခင်ဗျားတို့ပြည်သူလူသိလားဆိုတော့မြေကိုရှိပြန်ရောကျွန်တော်မှလည်းဇလန်အဲ့လိုဆိုတော့ရှိပြန်ဆိုတော့ဖမ်းရင်အကြောင်းရင်းရှင်းတယ်အဲ့ဒီလူရှိမှဘာလို့လုပ်ခဲ့လဲဆိုတော့ဇလန်တွတ်ကြည့်သူကဒါဝေဘန်တော့မှ
သူရှေ့မှာရှေ့မှာလုတ်ခဲ့တာတွေပေါ်သွားတာဒါမိုးဝေပန်ကြီးထိကသူ့ကိုလူတွေအာယုံဆိုင်မိဘူးတတိလည်းမထားမိဘူးဒါပေမဲ့ဒါကိုဝေပန်လိုက်တဲ့အချိန်ကျမှရှေ့မှာသူလုတ်ခဲ့တဲ့ဘာသာရေးအရာစော်ကားမှုတွေပေါ်သွားတယ်အဲ့ဒီလူရဲ့ Facebook account မှာဂုဏ်ရှိသေးတယ်ခဏလို့တွားကြည့်ဟာဆယ်ယုံဆိုတဲ့ Facebook account မှာတွားကြည့်ရှိသေးတယ်ဘာလုတ်ထားလဲဗုဒ္ဓဘာသာကိုဝေပန်ထားဘာဘုဒ္ဓဘာသာတော့တယောထားတယ်ဗျာဗုဒ္ဓဘာသာတော့တယောထားတယ်ဒီလိုတယောဘူးကဟိန္ဒူ community ဟိန္ဒူ community နဲ့ဘာမှမဆိုင်ဘူးသူရဲ့ personalသူရဲ့ personal ခံစားချက်နဲ့ feeling နဲ့တယောတာဘာမှ hate community ဘာမှမဆိုင်ဘူးအဲ့လိုပဲကျွန်တော်မြည်သည့်ဘာသာတွေမှာဘာမှမဆိုင်ဘူးသူ့ရဲ့ personal feeling ရစော်ကားပြီးဝေဖန်ထားတာလှောင်ထားတာဗုဒ္ဓဘာသာ community ကိုတုံထားတယ်ခဲ့တော့တတ်ကြည့်ပါကျွန်တော်ကတချို့ကိစ္စတွေကကျွန်တော်ကနေပြီးတော့ဒီလိုဖြစ်ပါရဲ့ဆိုပြီးရှောက်ပြောနေရင်ကျွန်တော်ပြောတာရဖြစ်မှာဆိုလို့ခင်ဗျားတို့လည်းနည်းနည်းပါးပါးတော့တစ်ခါတော့အဲ့ဒီလူဘာလုပ်ခဲ့တာလဲဆိုတာလေးကိုတွားတော့ကြည့်နေချင်တယ်ဗျာဘာလို့ကျွန်တော်ကရောဒီလိုကြည့်တယ်ကွာသူဒီလိုပြောထားတာကွာလို့ခင်ဗျားတို့ပြောရင်ခင်ဗျားတို့ကတချို့ပြည်သူတွေကအဒီကောင်ကပါစစ်တပ်ကလိုက်ပြောတာဟိုလိုဖြစ်တာဒီလိုဖြစ်တာဟိုလိုပြောဒီလိုပဲရှောက်ပြောလိမ့်မယ်ဒါပေမဲ့ဒီကောင် Facebook မှာတင်ခဲ့တဲ့ဟာတွေကခင်ဗျားတို့ဗုဒ္ဓဘာသာဝင်အတိုင်းဝိုင်းအတွက်ဗုဒ္ဓဘာသာကျွန်တော်ဗုဒ္ဓဘာသာဟုတ်ပြအတိုင်းဝိုင်းအတွက်ဘယ်လောက်ထိဒီကောင်လုတ်ခဲ့တာဆိုးသလဲဆိုတာပေါ်လာလိမ့်မယ်တစ်ချက်နော်ဖျားပုံတော့ ਨੇ မကြီးဘူးတဲ့အဲမကြီးမရဘူးတဲ့အကုန်ကြီးရမယ်အကုန်လုံးတူသွားကြမယ်တဲ့ဖျားတာဝန်ရှိသူတွေကသူ့ကိုဖမ်းပြီးတော့စစ်ဆေးနေတာသူ့ကိုဖမ်းတာရုပ်ရှင်ဝေဖန်လို့ရုပ်ရှင်ကိုပြောလို့ဖမ်းတာပေါ့ဘူးကဲဒါတော့ကြုံမြင်ရပြောင်းလဲပြောင်းစားစကားတွေဖြစ်ပါတယ်เนาะအဲ့တော့အဆုံနဲ့အားလုံးလည်းသဘောပေါက်တော့ဖြစ်ပါတယ်เนาะအဲ့တော့သူဖတ်ခါရတယ်ဖတ်ခါပြီးတော့သူ့အပြစ်မရှိရှိအောင်ရှာပြီးမှသူ့ Facebook တွေလှန်ကြည့်ပြီးတော့ဒီဗုဒ္ဓဘာသာနဲ့တွေ့တဲ့ဒီစော်ကားတွေပေါ့เนาะအဲ့ဒီဒီစာအရေးသားတွေတွေ့လို့ဖမ်းတယ်လို့ပြောတယ်ပေါ့เนาะတချို့တွေဟာလေဆိုရင်ကျွန်တော်ကြည့်ကြည့်တာပေါ့เนาะကျော်စိုးတင်ထားတဲ့ဗီဒီယိုထဲမှာဆိုရင်ပုံထဲမှာဆိုရင်သူကိုယ်တိုင်ရေးတာမဟုတ်ပါဘူးเนาะ share ထားတာပေါ့เนาะ share တဲ့ဟာတွေရှိတယ်အဲ share ပြီးမှသူ့ရဲ့ page မှာတင်ထားတဲ့ဟာတွေပေါ့เนาะဒီအဲ့ဒီမျိုးဟာတွေလည်းသူတို့ကဒီအရေးယူပြီးမှပေါ့เนาะအာမတရားဖန်ဆီးတာတွေ့ရပါတယ်နော်အဲ့တော့ဘာပဲပြောပြောသိကြပါတယ်နော်ဝေဖန်မှုနဲ့ပတ်သက်ပြီးတော့ဒီရုပ်ရှင်ကားတွေမှာပါတဲ့တရားကအထုတ်ထောင်လုပ်လိုက်တာလားမသိဘူးပေါ့နော်အဲ့လိုမျိုးအားလုံးကလည်းခံမှန်းနေကြဖြစ်ပါတယ်နော်အဲ့တော့ဘာပဲပြောပြောသူတို့ရဲ့ဗဇက်ထဲမှာပဲဥပဒေရှိတဲ့အတွက်ပေါ့နော်ဒါအခုချိန်မှာဆိုတော့ပြည်သူတွေရတယ်နော်နည်းနည်းလေးတော့ပြောလို့မရပြောတာဒီလိုဖမ်းမယ်ဆိုတာကြီးပဲလုံနေတွေ့ရပါတယ်နော်အဲ့တော့ဒီစစ်ကောင်စီအစိုးရမကြရင်နော်ပြည်သူလူထုကဒီလိုပဲခံနေအောင်ဖြစ်ပါတယ်နော်ကဲနောက်ဆုံးမှာတော့ကျွန်တော်တို့ဆရာလေးမြတ်ကျော်ပြောထားတဲ့တင်းကောင်းလေးကျွန်တော်တစ်ချက်လောက်နားထောင်ကြည့်လာအောင်နော်ညိုင်းအမှားကိုအမှားမမြင်နိုင်တဲ့အပြင်တရင်းနေအမောင်ချဖုန်းအောင်သုံးခွင့်မပေးတဲ့ဘဝနဲ့လူလို့တော့မခေါ်တိုက်တဲ့အောက်ချီအချက်စစ်တီတွေတစ်ခါတလေကြိုက်စာနာမိပါတို့တော့ဘုဒ္ဓလင်မာလို့မယိုင်းစိုးတွန်းရုပ်မာတဲ့အဖြစ်တွေကိုကျူးလွန်နေတဲ့ဘလူးစစ်ကြောင်းလို့ရုပ်မာတဲ့စစ်သားဆိုရဲ့အချမ်းပတ်ဖတ်စစ်တဲ့လောက်ကစစ်သားတွေလည်းရှိနေသေးတာကိုတော့မိမရမိထားလို့မရပါဘူးတချို့ကြတော့ဒီလိုလူတက်နေရတော့ဒီလိုသမက်ကင်နေရတော့ဒီလိုမတရားလုပ်နေရတော့ဒီလိုအနိုင်ကျင့်နေရတော့ကျင်သားရပြီးပျော်ပိုက်နေတဲ့လူတွေအိမ်မလာစစ်တဲ့ရှိတယ်ဟုတ်တယ်ဒီလူတွေဘယ်ကလာလဲဆိုတော့ကပိုင်းနိုင်တကူဂျဘိုးတွေအဖမ်းခံရမှာဆိုလို့စစ်သေးဝင်နေကောင်းနေလမ်းမေးဘူရာကြီးမှာအဲ့ဒီလိုဆွဲကော်ပြီးစစ်မှုထမ်းသွင်းတဲ့ကောင်းနေပူတလောကပဲအချင်းအောင်တွေကခိုးဆိုးနိုင်တွေကိုအပြစ်ဒဏ်ကျင်းလို့ပေးမယ်စစ်မှုထမ်းဆိုပြီးလုပ်တာတွေနဲ့လာရမကောင်းတော့လာရမကောင်းတဲ့ဖက်စစ်တက်ဟာတကယ်ကိုအချင်းဇယိုက်ပြက်တဲ့လုံးဝကျင့်ဝတ်မဲ့တိတ်ခါမဲ့တဲ့စစ်တက်ကြီးအဖြစ်နဲ့ဒီလူတွေရဲ့ယုံမုံချင်းကိုခံနေရသလိုဒီလူတွေနဲ့အတူတော်လိုင်းတက်တွေရဲ့ခြေမုံချင်းကိုလှလှပပပြီးခံစားနေကြရပါဘူး။ဒါအပြင်မှာလောကကြီးရဲ့ဒဏ်ခတ်မှုလောကကြီးရဲ့တရားစီရင်မှုကြောင့်လုံးတိုင်းပြတ်တိုင်းတိုင်းရှုံးတယ်ဟုတ်တယ်နော်အချိန်မလဖယူဖရဲ့ရုပ်ပြက်ဆင်းပြတ်နေတိုင်းစစ်ဌာနချုပ်နှစ်ခုတစ်ခုကယမခနောက်တစ်ခုကအန်ကနပခလုံးဝလက်လွတ်လိုက်ရပါလည်းလို့လိုက်ရမယ်အခြေအနေကြီးဖြစ်တယ်။ဂျမခါရသွားပြီ။အဲ့ဒီမှာမှထပ်ပြီးတော့တိုင်းစစ်ဌာနချုပ်လေးနှစ်ခုလောက်လက်လွတ်လိုက်ရတယ်ဆိုပြီးတော့ဘိုးဘက်ရက်ကွက်ကဘောမတတိုက်ပြန်တိုက်ယူရင်ရပါတယ်ဆိုပြီးစိတ်ကူးကြီးပြီးပျော်မနေနဲ့။အလေပါတိုင်းစစ်ဌာနချုပ်ကိုအချိန်မီရှော့လိုက်ဒုံမုံမြောင်များစွာနဲ့ဘုံမိုးရွာပလိုက်လို့ရတယ်ဆိုတော့ကြုံလာ။ဂျမခါဆိုတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ဆိုတဲ့မုံရွာကဒီထဲမှာမုံရွာကကြည့်တဲ့လူပိုင်အချက်မေးကြည့်ဦးလက်ဖက်ရထွက်တော့ရလားမင်းတို့စစ်ဝင်းအပြင်ထွက်ရလားအချိန်ကတေးရတဲ့ကောင်ထွက်ခွဲဆိုပြီးမူမူယူယူနဲ့ပြည်သူလူထုကိုတနက်ကြိုင်ပြီးအနိုင်ကျင့်ခဲ့တဲ့ကောင်
အခုတော့တန်ကာတွေကထွက်ရဲကြရလာဒါဟာနေပြီနော်လောကရဲ့တရားစီရင်မှုရဲ့အစိတ်ပိုင်းတစ်ခုလို့ပြောလို့ပြပါတဖက်မှာလည်းပြည်သူလူထုရဲ့မေတ္တာတစ္ဆာတွေစူးနေပြီတော်လိုင်းတက်တွေရဲ့ရှေမုန်းချင်းကိုမရှုမလခံရတဲ့အခြေခံတဖက်မှာလည်းတိုင်းစစ်ဌာနချုပ်တွေကိုလက်လွတ်ရပြီလောကရဲ့ဒဏ်ခတ်မှုတွေနဲ့ကာလဝိပတ်နောက်ပိုးတက်တယ်လို့ဝိတ္တိလည်နေရတဲ့အခြေအနေအဲ့ဒီကာလမှာမာလာမင်းအောင်လိုင်းတယောက်ကတော့တယုတ်ထံသွားပြီးတောင်းမှန်တိုးရှို့အတနာခံယုံကလွဲလို့ကျန်တာစိတ်ကူးယင်ပြီးဘာမှမျော်လင့်မနေပါဘူးဒါပေမဲ့တခုတော့ရှိတယုတ်တန်ယုံမင်္ဂလေးတယုတ်ကောင်စစ်ဝင်ယုံဘုံခွဲခံရပြီးနောက်ပိုင်းမှာလက်ရှိအချိန်အထိတရားခဏလေးနဲ့ဆက်ဆက်တရားခဏလေးကိုစစ်ကောင်စီကဖမ်းဆီးအရေးယူနိုင်ခြင်းမရှိပါဘာလို့အရေးယူနိုင်ခြင်းမရှိတာလဲဆိုတော့ပြူစောတိနဲ့ပေါက်ကိုတော့ဥဆောင်ပြီးလုပ်တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေလို့အတိအကျတော့အတိပြုလို့ခတ်ပေမဲ့တခိုးကတော့ခိုးတယ်ပဲပြောလိမ့်မယ်ဟုတ်တယ်ဟုတ်တယ်အဲ့တော့တရုတ်နဲ့တော်လိုင်းအင်အားစုကြီးရန်တိုက်ပေးပြီးတော်လိုင်းအင်အားစုတွေနဲ့တရုတ်နဲ့ပုံမဝေးกว่าအောင်ဖန်တီးရန်သူတပွဲဖြစ်လာရင်သူတို့ကတရုတ်ကိုဖာယာခြေတလုံးဖက်တောင်းမှန်တိုးရှိုးဒူးထောက်အတနာခံပြီးမိသားစုအချိုးစည်းပွားနဲ့အာနာအချိုးစည်းပွားတဲ့တိုင်းပြည်ကိုဆက်ဖြတ်ဖို့ကြံစီနေကြတာဖြစ်ပါတယ်ဒါတော့ဆရာလေးမကျော်ဘီလိုဖြစ်ပါတယ်เนาะအဲ့တော့အားလုံးကြားရတိုင်းပဲဒီမန္တလေးမှာစစ်ကောင်စစ်ဝင်ရုံပေါ့เนาะပစ်ခွဲတဲ့ကိစ္စတော့တည်ချပါအောင်เนาะဒီပေါက် ground ဖြစ်လို့မှတည်ချပါတယ်เนาะဘာဖြစ်လို့ဆိုတော့ဒီလောက်ဒီဇုံကြုံရေးအဆောက်နေဒီလောက်ကြက်တဲနေတဲ့အချိန်မှာတော်လိုင်းရဲ့ဘက်ကသွားဖို့ဆိုတာလုံးဝဖြစ်နိုင်မှာပေါ့เนาะမန္တလေးမြို့ထဲဝင်ဖို့တော့ခက်ခဲတဲ့အခြေအနေရှိပါတယ်เนาะအဲ့တော့ဘာပဲပြောဒီဥစ္စာကဒီပေါက် ground နဲ့သူ့ရဲ့ပြူစောတိတွေလောက်တယ်ဆိုတာတော့တည်ချတဲ့လောက်ဖြစ်နေတယ်အဲ့တော့ဒါကြောင့်လည်းစစ်ကောင်စီဖမ်းလို့မရတဲ့အခြေအနေမှာရှိတာဖြစ်ပါတယ်เนาะโอเคခုညပိုင်းတစ်ဖက်ပြီလို့လေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စီတိုင်းသူပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေရေပေးမုံတိုင်းပေးမင်းအောင်လိုက်ဖတ်စစ်မင်းအောင်လိုက်ကပ်ပေးရနေအားလုံးလွတ်မြောက်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ